မင်္ဂလာပါရှင်ဒီသမားနှစ်ရက်နေမနက်ပိုင်းမှာရရှိထားတဲ့မူလဝတ္ထအခြေအနေတွေကိုတင်ဆက်ပြသသွားမှာဖြစ်ပါတယ်ကျမရွှံ့ရက်ညီပါရှင်ဒီကနေ့မနက်ပိုင်းမှာရရှိထားတဲ့ကျွန်တော်တို့တိမ်ပုံအကြီးရဲ့အခါမှာတော့အကပလီပင်လေးပင်နဲ့မင်္ဂလာပင်လေးရောတောင်ပိုင်းမှာတိမ်အသင်းတိမ်အနေနဲ့တိမ်ထူကနေပြီးတော့စံမင်္ဂလာပင်လေးရောမှာတိမ်နေငယ်ဖြစ်ထွန်းနေပါတယ်မြို့မနိုင်ငံပေါ်မှာတော့တောင်ပိုင်းဒေသတွေမှာတိမ်အသင်းတိမ်ဖြစ်ထွန်းနေပါတယ်ဂျန်ဒီတိုင်းမှာတိမ်နေငယ်ဖြစ်ထွန်းနေပါတယ်ရှင် ဒီတိုက်ခမ်းမှန်းချက်တွေရတော့ရခိုင်ကဲရံမျိုးရစမောကဲရံမွန်နဲ့တနင်္လာရီကဲရံနဲ့တရှိအောင်ပါတနားရီကိုရှင်းမှန်ရ23မိုင်လုံးတခန့်နေမှာရရှင်မြန်မာနိုင်ငံတောင်ပိုင်းဒေသတွေရဲ့ဒီကနေ့အတွက်ခမ်းမှန်းချက်တွေရတော့စစ်တွေရန်ကုန်မြို့တွေမှာတင့်တင့်ပြတော်နိုင်ပါတယ်မော်လမြိုင်မှာတော့နေသားနေလို့ခမ်းမှန်းထားပါတယ်ပတိန်နဲ့ဘကုံမြို့တွေမှာတင့်ထူရနိုင်ပါတယ်မကွင်ဖက်အံနဲ့တဝဲဆားရံမြို့တွေမှာတော့နေရောက်ကွတ်ချမ်းမိုးနဲ့ငွေရတော်နိုင်တယ်လို့ခမ်းမှန်းထားပါတယ်ရှင် မြန်မာနိုင်ငံမြောက်ပိုင်းဒေသတွေရဲ့ဒီကနေ့အတွက်ခမှန်းချက်တွေရတော့မန်လီနဲ့မြကျင်းနှမျိုးတွေမှာနေသားနေတယ်လို့ခမှန်းထားပါတယ်။ဟာခါမုံရွာစရဲမျိုးတွေမှာတိုင်အတဲ့အတဲ့ဖြစ်တော်နိုင်ပါတယ်။လာရှိုဟဲဟိုတောင်ကြီးနဲ့လွိုက်ကောစရဲမျိုးတွေအလုံးလေးဘာမှမိုးရွာဖို့လာလာရရှိနိုင်ပါတယ်။နေရောက်ွက်ကြမိုးနဲ့ငွေရွာသွန်းနိုင်တယ်လို့ခမှန်းထားပါတယ်။မိုးအချိန်ခမှန်းချက်တွေနေရောက်တော့ခမ်းပြင်းတဲ့ဒေသအချို့ရှမ်းပြည်နယ် တနင်္လာတိုင်းတိတအချို့မှာ20မီလီမီတာလောက်ရွာတောင်းနိုင်ပြီတော့ကြာနေတိုင်းမှာ20မီလီမီတာအောက်တာရှိနိုင်မှာရှင်။ညားဘူးချိန်ခံမှန်းချက်တွေကတော့ချင်းပြီနဲ့ရှမ်းပြီနည်းနည်း၊ကယားပြီနည်းမှာ6ဒီဂရီစင်နင်းဂရိတ်ကနေ70ဒီဂရီစင်နင်းဂရိတ်လောက်ရှိနိုင်ပြီတော့ကြာနေတိုင်းမှာ70ဒီဂရီစင်နင်းဂရိတ်ကနေ23ဒီဂရီစင်နင်းဂရိတ်လောက်ရှိနိုင်ပါတယ်။ မြမပင်လေပြင်းခမန်းချက်တွေရတော့မြမကန်ရိုရဲတရှောင်းနဲ့ကန်းလုံပင်လေပြင်းမှာလှိုင်းအနေငယ်ာလေးလှိုင်းတန်တန်ရှိနေပါတယ်။လှိုင်းမြင့်နေရတော့တပီကနေတုံးပီလောက်တာမြင့်တက်နိုင်ပါတယ်ရှင်။မန်လေးမြို့နေညီတဝိုင်းငားရဆာခမန်းချက်ကတော့လာမိတ်၅ရက်လုံးမှာမန်လေးမှာအများအပြည့်တာယာနိုင်ပါတယ်။အမြင့်ဆုံးအပို့ချိန်ကတော့ 30° sin grin လောက်ရှိနိုင်ပါတယ်။ရှောင်ုံမျိုးနဲ့ဤတွဲခမန်းချက်ကလည်းလာမယ့်9ရက်လုံးချောင်းကမှာအများအဖြစ်တိုင်းရနိုင်တယ်လို့ခမန်းထားပါတယ်။အမြင့်ဆုံးဘူခြံရတော့ 34° sin grin လောက်ရှိနိုင်ပါတယ်ရှင်။နေပြောင်းနဲ့ဤတွဲခမန်းချက်ကတော့တနင်္လာနေ့မှနေ့ရက်ကြွတ်ကြောင်မိုးနေ့ငွေရသွနေပြီးတော့စနေရက်ဒီမှတော့အများအဖြစ်တိုင်းရနိုင်တယ်လို့ခမန်းထားပါတယ်ရှင်။ဆက်လက်ပြီးတော့အာရှဒိတာတွေမှာရှိတဲ့မြို့ကြီးတွေရဲ့မိုးလေဝသအချိန်တွေကိုတင်ဆက်ပေးတောင်းမှာဖြစ်ပါတယ်။ကျေးဇူးများတပါရှင်။